Hello ကျွန်တော်တို့ကို roomingnet.com wifi ကိုလာပါဒီနေ့မိတ်ဆွေတို့ကျွန်တော် mobile phone ပြပြင်းတင်တန်းကြောင်တစ်ခုနဲ့မိတ်ဆက်ပေးနေပါတယ်တင်တန်းကြောင်ရဲ့နာမည်ကတော့ mobile specialist ဆိုတဲ့ဖုန်းပြပြင်းတင်တန်းကြောင်ပါအောင်မြတ်တလန်68 69ကြာ38 39ကြာမဟာအောင်မြင်မြို့နယ်မန္တလေးမြို့မှာဖွင့်လှစ်ထားတဲ့ mobile ဖုန်းပြပြင်းတင်တန်းကြောင်တစ်ခုဖြစ်ပါတယ်ဖုန်းနံပါတ်ကတော့3992588299နဲ့3992588299တို့ပါအဲ့တော့ mobile specialist ဆိုတော့ဖုန်းပြုပြင်တင်တဲ့အကြောင်းမှာဘာရရဲ့နှစ်မျိုးတင် जा ပေးပါတယ် mobile phone hardware course နဲ့ software course ပါ mobile phone software course မှာဆိုရင် android course နဲ့ ios course တို့ပါဝင်ပြီးတော့ hardware course မှာဆိုရင်တော့ mobile hardware course ဆိုပြီးတစ်မျိုးပဲပါပါတယ်အဲ့တော့ဒီနှစ်မျိုးကဘာကိုပြောရလဲဆိုတော့ software course မှာနှစ်မျိုးပေါ့ android course ရယ် hardware ios course ရယ်ဒီနှစ်ခုပေါင်းတစ်ခုပေါ့ software course တစ်ခု hardware course ကတော့ဒီတစ်ခုလည်းဖြစ်တယ်အဲ့ဒီတင်လဲမှာတင်ကြတယ် mobile phone hardware course နဲ့ software course တွေကိုကျွန်တော်တို့အသေးစိတ်လေ့လာကြည့်ကြမယ် android software course မှာဘာတင်လဲ apple ios software course မှာဘာတင်တယ်လဲအဲ့လိုပဲ hardware course မှာဘယ်အချက်တွေကိုတင်ကြပေးလဲဆိုတာလေ့လာတော့ကြမယ် hello gang so far my name is wife color again from goromania.com ဒီတင်ကတော့ကျွန်တော်ဒီတင်ကတော့ကျွန်တော်တို့ view နဲ့ view group တွေအကြောင်းပြောပါမယ် okay view နဲ့ view group တွေပါအဲကျွန်တော် view နဲ့ view group တွေကိုမိတ်ဆွေလည်းတွေ့ခဲ့ပြီကျွန်တော်လည်းတွေ့ခဲ့ပြီကျွန်တော်လည်းတွေ့ခဲ့ပြီရှိရတင်ခင်းတိုင်းမှာပါတော့ကျွန်တော်အဲ့တော့ view နဲ့ view group တွေကပါရဲ့လေ UI တွေကိုတိဆောက်ဖို့အတွက်ကျွန်တော်တို့သုံးတာ UI ဆိုတော့ user interface android ရဲ့ layout file တွေကိုတိဆောက်ဖို့ xml layout file တွေကိုတိဆောက်ဖို့အဲ့တော့ android မှာတိဆောက်မြတ် UI အားလုံးက view တွေအခြေအနေပဲမိတ်ဆွေကအဲ့ဒီ view မှာအမျိုးအစားခွဲပြီးတော့ဘယ် view မျိုးအစားဖြစ်လဲဆိုတာပြောပြီးတော့တိဆောက်ရတာအဲ့တော့ကျွန်တော်ကအခု view တစ်ခုတိဆောက်မယ်ပေါ့ဟုတ်ပြီဒါဆို view အဖွင့်နဲ့အပိတ်ပါမယ်view တခုတိဆောက်တာအဲ့ဒီ view မှာဘယ် view မျိုးအစားလဲဆိုတော့ကျွန်တော်သတ်မှတ်ပေးရတယ်ဒီလို view လို့ပဲတည်တံ့သုံးလဲရတယ်အမျိုးအစားခွဲခြားခြင်းလဲရတယ်ဟိုဆိုကြပါစို့ button view လေးတခုဖြစ်တယ်ဆို button view ပေါ့ linear layout ဖြစ်တယ်ဆို linear layout ပေါ့အခုကျွန်တော်တို့က view တခုကိုသတ်မှတ်ခြင်းနဲ့အဲ့ဒီ view က linear layout ဖြစ်တယ်လို့ပြောခြင်းနဲ့ဒါဆိုရင် linear layout ပေါ့အဲ့တော့ view တခုကိုသတ်မှတ်ပြီးအဲ့ဒီ view ရဲ့အမျိုးအစားကိုလည်းပြောယူပါ යි ဆိုရင်အဲ့ဒီ view ရဲ့ width နဲ့ height ကိုကျွန်တော်တို့ထည့်ပေးရတယ်အဲ့ဒါက layout width နဲ့ layout height ပေါ့မမတ်ချ်ပဲရနေတုံးထားတယ်မိတ်ဆွေမပူနဲ့ match ပဲရတော့ဗားလဲဆိုခဏကြာတည်ရလိမ့်မယ်အဲ့တော့ layer width နဲ့ layer height ကို layer height ကိုကျွန်တော်က match ပဲရအောင်လုပ်ပေးထားလိုက်ပြီအဲ့လိုပဲကျွန်တော်ကအဲ့ဒီ layout ကို linear ဆိုတာဗားလဲဆိုတာ java ကနားမလည်ဘူးဗျအဲ့တော့ java ကိုကျွန်တော် reference လုပ်ပေးရတယ် linear ဆိုတာဗားလဲတည်ချင်ဟဲ့ဒီ link မှာသွားကြည့်ဆိုပြီးတော့ကျွန်တော်ကဒီ link ကိုညွှန်းပေးတာ reference လုပ်ပေးထားတယ်နော် xml xml nx android http schemas.android.com apk racks and ဒါကကျွန်တော် reference လုပ်ပေးတာဘာကို reference လုပ်ပေးတာလဲဆို linear layout ကို reference လုပ်ပေးတာဒါက linear layout ဆိုတာဘာလဲအဲ့ layout ထဲမှာပါတဲ့ view တွေကဘာလဲသိချင်အဲ့မှာသွားကြည့်လို့ပြောပေးတဲ့ဘောပဲလေနော် okay နောက်တစ်စိတ်မှာကျွန်တော်တည်ထားမှာ linear view မှာမဟုတ်ကနှစ်မျိုးပဲရှိတယ်ဗျာနော်သူက portrait view မှာလား landscape view မှာလားအဲ့ linear layer မှာကျွန်တော်ဘာတန်ဖိုးမှမပေးဘူးဆိုလဲရတယ်။ဒါမို့တန်ဖိုးတစ်ခုခုတက်မှတ်လဲရတယ်။ဒါဆိုရင်ကျွန်တော် portrait mode ဟို portrait mode က vertical ပေါ့ဗျာနော်။ဒီကောင်ဆိုရင် landscape mode horizontal ဖြစ်နေမယ်။ကျွန်တော်မှားရတာပြမီ။တကယ်ဆိုရင်ဒီဘက်က horizontal နဲ့ညာဘက်မှာရှိရမယ်။ vertical ကဘယ်ဘက်မှာဖြစ်ရှိရမယ်။ vertical က downline နော်။ okay mode ကနှစ်ခုပဲရှိရ horizontal နဲ့ vertical downline ဆိုရင် vertical အလျားလိုက်ရေပြင်းမြင်းတိုင်းဆိုရင် horizontal ဒါပေမဲ့ကျွန်တော်တို့ကမတက်မှတ်ထားအောင်ဆိုအပေါ်မှာဆိုကျွန်တော်တို့က orientation ကိုမတက်မှတ်ထားအောင်လေနော်အဲ့ mode ဆိုတာကျွန်တော် orientation ကိုပြောတာအဲ့ဒီ orientation ကိုမတက်မှတ်ထားအောင်ဆို default ကကျွန်တော်တို့က horizontal ဖြစ်နေလိမ့်မယ်အလျားလိုက်ဖြစ်နေလိမ့်မယ်နော် orientation ကအဲ့တော့ကျွန်တော် orientation တက်မှတ်ချင်တယ်ဆိုရင်တော့ကျွန်တော်အဲ့ linear layout မှာပဲ android orientation ဆိုပြီး vertical ထားလိုက်လို့ရတယ်အဲ့ vertical ထားရင်ဘာတွေအကျိုးထူးသွားမှာလဲ vertical ထားခဲ့တယ်ဆိုရင်အဲ့ဒီ linear layout အထဲlinear layout ကလောလောဆယ် view group ဖြစ်နေပြီလေနော်အဲ့ဒီ view group အထဲမှာရှိမဲ့ view တွေနဲ့အခြား view group တွေအားလုံးက vertical ဆိုတဲ့ linear layout orientation ထဲမှာရှိတဲ့အတွက်ကြောင့်တစ်ခုနဲ့တစ်ခုပေါ်ပြရတဲ့အခါကျရင်အပေါ်အောက်ပဲအမြဲတမ်းပေါ်ပြမယ် vertical က downline လေနော်အဲ့တော့ horizontal ကအလျားလိုက်တကယ်လို့ကဒီ orientation မှာ vertical ပဲဖြစ်ဖြစ်နဲ့ horizontal ဖြစ်မယ်ဆိုရင်အလဲထဲမြ view တွေအတွင်းထဲမှာထဲမြ view တွေအားလုံးကဘယ်ညာပေါ်ပြနေမှာပေါ့နော် okay good အဲ့တော့ linear layer မှာကျွန်တော်တို့ကအဲ့ဒီ linear layer ကိုသတ်မှတ်ပြီးွားပြီသတ်မှတ်လိုက်တာနဲ့ကျွန်တော်ဘာရပြီလဲဒီပုံစံပဲရတယ် hello activity အဲ့ဒီ view on screen အခြေတစ်ခုလုံးအားလုံးကအဲ့ဒါကကျွန်တော်ရဲ့ linear layer ပဲဒီ view on screen က linear layer ပဲเนาะအဲ့ဒီ linear layer မှာကျွန်တော် text view လေးတစ်ခုထည့်ခြင်းလေဆိုကျွန်တော်တို့က text view လို့ view တစ်ခုနောက်ထပ်တည်ဆောက်တာပေါ့အဲ့ဒီ view တစ်ခုတည်ဆောက်မယ်အဲ့ဒီ view ကိုကျွန်တော်က specify လုပ်မယ်ဘယ်မျိုးစားလဲဆိုတော့ကျွန်တော်က text view လို့ပြောလိုက်မယ်เนาะ
text view မျိုးစား view တစ်ခုတည်ဆောက်မယ်အဲ့လိုပဲ view တစ်ခုတည်ဆောက်တိုင်းမှာကျွန်တော် width နဲ့ height ပေးရတယ်ဆိုတော့အဲ့ဒီ text view လေး android layer width နဲ့ android layer height ပေးလိုက်မယ်ဟုတ်ပြီဒါဆိုလဲကျွန်တော်တို့ height screen မှာမပေါ်လာသေးဘူးညာဘက်က screen မှာဘာကြောင့်လဲသူ့ကိုကျွန်တော်ကအဲ့ view မှာ text လေးထည့်ပေးလိုက်မယ် text view မှာတော့ထပ်ထည့်ရမယ်အဲ့တော့ android text hello world ဒီအချိန်ဒီမှာတော့ကျွန်တော်က hello world ဆိုစာသားလေး screen မှာစပေါ်လာပြီညာဘက်မှာကြည့်လိုက်good ဒါ text view တစ်ခုထည့်ရတကယ်လို့ button လေးတစ်ခုထည့်ခြင်းလေဆိုလဲကျွန်တော်တို့ထည့်လို့ရတယ်အဲ့တော့ view edit တည်ဆောက်မယ်အဲ့ဒီ view edit ကို specify လုပ်ရင်သူက button view ဖြစ်လိမ့်မယ်အဲ့တော့ကျွန်တော်က button တစ်ခုတည်ဆောက်မယ်ပြီးရင် view ဟိုင်းမှာ width နဲ့ height ပါရမယ်လို့ပြောရတော့ကြောင့် layer width နဲ့ layer height ကိုပြောရတယ်ဒီမှာတော့ကျွန်တော် work content သုံးတော့အမေဆိုတွေ့ရမယ်အပေါ်မှာ match pair မှာ fade pair ဆိုတာလည်းရှိသေးတယ်အဲ့တော့အဲ့ဒီ button မှာလည်းကျွန်တော်စာရထည့်ပြလိုက်တယ်ဒီ button ဒီအချိန်ဒီမှာမပေါ်သေးဘူးကျွန်တော်ညာဘက်က screen မှာသူ့ button ရဲ့စာရထည့်ပြလိုက်တဲ့အချိန်မှာမှအဲ့ button ပေါ်လာမယ်မပေါ်သေးဘူးတော့မဟုတ်ဘူးဗျ button ရဲ့စာသားမပါတယ် content မပါတယ်ဆိုတော့ button လေးကတိတိလေးဖြစ်နေလိမ့်မယ်အခုဆိုရင် button နဲ့စာသားပေါ်လာပြီအဲ့ကျွန်တော်လုပ်သွားတာမေးစရာတစ်ချက်ပြန်ကြည့်ကျွန်တော် linear 4ရောက်ရှိတယ် linear 4ရောက်မှာပြောင်းမယ်ရှိအောင်မယ်သူထဲမှာကျွန်တော် text view ထည့်ခြင်းနဲ့ width height ထည့်ပေးမယ်ပြီးတော့စာသားထည့်ပေးဒါဆိုရင် text view ပေါ်လာမယ်အဲ့လိုပဲ button view တစ်ခုတည်ဆောက်ခြင်းနဲ့ view တစ်ခုတည်ဆောက် specify က music ကိုကျွန်တော်က button လို့ပြောအဲ့ button မှာ width နဲ့ height ပါမယ်ပြီးရင်အဲ့ button ရဲ့ text ပါမယ်ဒါဆိုရင် text ရော button ရောပေါ်လာပြီဒါကတို့ vertical ဖြစ်တဲ့အတွက်ကြောင့်မိတ်ဆွေတတိထားမိလား android orientation ရ vertical ဖြစ်နေတဲ့ကြောင့် hello world နဲ့ button တို့ကအပေါ်အောက်ပုံနေတာကိုတွေ့ရလိမ့်မယ် okay အဲ့တော့ကျွန်တော်ဒီမှာအရှိဖြစ်သွားပြီ button နောက်တစ်ခုကဒီ button မှာအပေါ်က button ကိုပဲကျွန်တော်ရှည်ပြလိုက်တာအဲ့တော့ဒီမှာကျွန်တော်တို့က work content လုပ်တာလားမိတ်ဆွေတွေ့လား work content work content မတူဘဲနဲ့၄အောက်ရဲ့ width အကျယ်ကို match pair လို့ကျွန်တော်ပြောင်းလိုက်မယ်အပေါ်က match pair အတိုင်းပြောင်းလိုက်မယ်ပေါ့နော်ဒီအပေါ်မှာကြီးလိုက် match pair ရှိတယ်match pair အတိုင်းပြောင်းနိုင်မယ်ဆိုရင် तू ကသူ့မိဘရဲ့အရွယ်အစားနဲ့တညီရဲတော့ဖြစ်လိမ့်မယ်သူ့မိဘဆိုတော့သူ့ရဲ့နောက်ကအဖြူအောင်ပေါ့အဲ့ဒီအဖြူအောင် linear ပေါ့နော် तू က view လေးသူ့ရဲ့ view group မိဘကြီးက linear 4ယောက်လေးနော်မ linear 4ယောက်ကိုကျွန်တော်နှစ်ထပ်မှားရေးထားတယ်သိခံပါအော်အဲ့တော့သူ့ရဲ့မိဘရဲ့အရွယ်အစားတိုင်းယူမယ်လို့ကျွန်တော်ကပြောလိုက်တာ match pair ဆိုရင်အဲ့တော့ match pair ဆိုဒီပုံစံဖြစ်သွားမယ်မိတ်ဆွေတို့ဟဲ့ဒီ work content နေရာမှာဒီက work content နေရာမှာ match pair လို့လာပြောင်းကြည့် width ကိုလေနော် android layer width is equal to match parent လို့ပြောင်းကြည့်ဒါဆိုရင်သူ့မိဘရဲ့အရွယ်အစားတိုင်းဖြစ်သွားလိမ့်မယ်ဒါဆိုရင်ကျွန်တော် width ကိုမှ match parent ထားလို့ရတာလား match parent ဆိုတော့မိဘရဲ့အခြေအတိုင်းနေနော်မိဘအဖြစ်ရောအခြေအတိုင်းတို့တွားရမယ်နော်အဲ့လိုပဲကျွန်တော် layer ရဲ့ height ကိုလည်း match parent ထားလို့ရတယ်အဲ့ဆိုရင်မိဘရဲ့အခြေအတိုင်းဆိုမိဘအဖြစ်ရောအမြင့်အတိုင်းတွားမှာ sorry height ဆိုတော့အမြင့်ပေါ့အမြင့်အတိုင်းတွားလိမ့်မယ်ကျွန်တော်ကအဲ့ဒီမှာလာပြောင်းကြည့်မိဆို android layer height ကို match parent လို့ပြောင်းလိုက်ဒါဆိုရင်ကျွန်တော် button ကအဖြူအောင် area တစ်ခုလုံးကိုအုပ်သွားလိုက်မယ်အဖြူအောင် area မိဘဖြစ်နေတယ်မိဘရဲ့အရွယ်အစားတိုင်းလို့အမြင့်ကိုထားမယ်လို့ပြောတဲ့အတွက်ကြောင့်ဒီ button က area တစ်ခုလုံးကိုအုပ်သွားနော် okay ဒီခါလေးကျရင်ကျွန်တော်က button တွေက linear layer ကို vertical ထားရတဲ့ကြောင့်ပေါ်လာတဲ့ view တွေအားလုံးကတစ်ခုနဲ့တစ်ခုအပေါ်အောက်ပေါ်နေလိမ့်မယ်အဲ့လိုအခြေအနေမှာကျွန်တော်ကနောက်ထပ် button တစ်ခုထပ်ထည့်မယ်ဒါဆိုbutton ကအောက်မှာလာပေါ်မှာပေါ့ဘာကြောင့်လဲသူတို့အုပ်ထားတဲ့ view group key ဖြစ်တဲ့ linear layer က orientation မှာ vertical ဖြစ်နေတယ်အဲ့လိုမဖြစ်ချင်မဲ့ကျွန်တော်ကနောက်ပေါ်လာတဲ့ button ကိုဟဲ့လို့မပေါ်သေးခြင်းနဲ့ညာဘက်မှာလာပေါ်သေးခြင်းနဲ့ဒါဆိုရင်တော့ကျွန်တော်တို့က trick တုံးလို့ရတယ်အဲ့ဒါပါလဲဆိုတော့အဲ့မှာ linear layout ဒီအခြေအနေရှိနေပေါ့နော်ဒီအခြေအနေတိုင်းမှာဒီတိုင်းဟိုဟာကျွန်တော်ကအပေါ်အောက်တွေပဲပြနေသေးတယ်အဲ့တော့နောက်ထပ် button တစ်လုံးထည့်ခြင်းနဲ့အဲ့ဒီ button တစ်လုံးကမွေးရှိတဲ့ head button ရဲ့ head button ရဲ့ညာဘက်မှာပေါ်ခြင်းနဲ့အဲ့ဒါဆိုကျွန်တော်အဲ့ button ကိုတစ်ချက်ဖြတ်ဖြတ်ပြီးနောက်ထပ် linear layout တစ်ခုတည်ဆောက်တယ် view group တစ်ခုနော် view group ဆိုတာအဲထဲမှာ view လေးပါဝင် view group ပဲလေနော်မိမိကိုယ်ကိုမိမိပဲ define လုပ်ထားရင်အဲ့ဒါ view ပဲလေနော်အဲ့တော့ကျွန်တော်တို့အဲထဲမှာဒီ view လေးတွေပါဝင်မယ်ဒီ linear layout ထဲမှာအဲကြောင့်မို့သူဒုတိယ view group တစ်ခုဖြစ်တည်ဆောက်လိုက်တာအဲ့ဒီ view group မှာကျွန်တော်အဆုံးအဖြတ်ခဲ့တဲ့ button ကိုပြန်ထည့်ပြီးပြီးရင်နောက်ထပ် button ကိုပြန်ထည့်ပြီးဒါဆိုရင်တော့အလိုလျောက် button တစ်ခုကပညာပြအောင်မယ်အလိုလျောက်တော့မဟုတ်ဘာကြောင့်လဲဒုတိယဖန်တီးလိုက်တဲ့ linear layout ရဲ့ orientation ကိုကျွန်တော်က horizontal လို့လုပ်လိုက်လို့ဒါဆိုရင်ဒုတိယဖန်တီးပေးတဲ့ linear layout ထဲမှာဝင်နေများတန်ဖိုးအားလုံးက orientation horizontal ဖြစ်နေတဲ့အကြောင်းပညာပေါ်ပြပေးနိုင်မယ်ဒါကြောင့်မို့ကျွန်တော် button ကိုပညာပေါ်ပြပေးလိုက်တယ်okay တော့ဘာမှမလို့မျောလိမ့်နဲ့မေဆွေတို့ဒါက orientation vertical နဲ့ horizontal နဲ့ quad hatchet ပြီးတော့ view group တွေအထဲမှာထပ်ပြီးတိဆောက်တဲ့ပုံစံလေးတော့ပေါ့ပေါ့ဆိုရှင်လို့နောက်နေ့ကတော့ကျွန်တော်တို့က layer weight အကြောင်းလေ့လာပါမယ် layer weight ကလည်းလေ့လာရတာမခက်ပါဘူးဒါပေမဲ့မေဆွေတို့တိစရာတိတဲ့ trick လေးတွေနည်းနည်းရှိနေလို့အခုကျွန်တော်ကလက်တွေ့မလုပ်ပြရဘူးမေဆွေတို့လက်တွေ့ရကြတော့ကျွန်တော်ကခဏစက်တိုက်လို့ပါမေဆွေတို့ခဏကြရင်ဒီတင်ကန်းတာ3ခုလောက်တိလို့ရှင်းပြပြီးွားရင်3ခု4ခုလောက်ရှင်းပြမယ်လက်တွေ့စက်တိုက်တစ်ခေါက်လုပ်မယ်ပြီးရင်တင်ကန်းတာ3 4ခုပြန်ရှင်းပြမယ်လက်တွေ့စက်တိုက်လုပ်မယ်ဒီလိုနည်းနဲ့ကျွန်တော် UI ကိုကြော်ဖြတ်သွားမယ် UI မှာမေဆွေတို့လေ့လာတဲ့အများကြီးရှိတယ်ပြီးတော့ကျွန်တော်တို့က application ရေးရဆိုရင် developer ရဲ့အဓိကအချက်ကကျွန်တော်တို့များ application ရောင်းသားခြင်းလို့က
ကျွန်တော်ရေးတဲ့ program တွေကိုရောင်းစားတယ်လို့ကျွန်တော်ခု program ဝင်မဲ့ပရိသတ်တွေကကျွန်တော်ဘာကုတ်တွေကိုဘလောက်ကျွမ်းကျင်သွားရေးထားလဲဘလောက်ပြောင်မြောက်သွားဘယ်သူမှမရေးဘူးတဲ့ကုတ်တွေကိုရေးထားလဲအဲ့ဒါကိုသူတို့ view မဆိုင်ဘူးသူတို့က UI ကိုကြည့်တာ application လေးလှလာမလှလာကြည့်တာအဲ့တော့မိတ်ဆွေက UI ကိုလည်းပိုင်နာမှဖြစ်နေမယ်ဒါမှပရိသတ်ကိုမိတ်ဆွေရဲ့ application ကိုဝယ်ဖို့အတွက်ဆွဲဆောင်နိုင်မယ်တို့မဟုတ် version လေးရှိလာအောင်ကျွန်တော်တို့က application တွေကိုရေးနိုင်လာမယ်ဒီလိုဟို UI တွေကိုကျွမ်းလာမှာကျေးဇူးတင်ပါတယ် wifi cola ပါ colomedia.com ပါနောက်တင်ကြတာပါပြန်တွေ့မယ်